Ceasefire Agreement, NCA, is now opened. Chief of Defense Services, Prime Minister, Senior General Myanmar, to kindly proceed to the stage for the photo opportunity. Thank you. ဒီမှာတိမ်မတန်းတင်တဲ့ပုံရိပ်ကြီးရမှာပါဝင်များအားလုံးကိုထူးပဲကျေးဇူးတင်ပါတယ်ရှင်။ဒီမှာစစ်ကံပြေးွားတယ်ပါတီစုဒီမိုကရေစီစနစ်ကိုမလွဲမလွဲဆက်လက်ရှာဖွေသွားမှာဖြစ်ပါတယ်။ဒီလိုရှာတော့နိုင်ဘူးဒေါ်လာပြည်တရားမျှတဲ့ပါတီစုဒီမိုကရေစီအထူးရေးကောက်ပွဲကြီးကျင်းပနိုင်ရင်လိုအပ်တဲ့ပြည်စီမှုတွေအခင်းကျင်းတွေကိုဆက်လက်ဆောင်ရွက်ရှိနေပါတယ်။မဲဆန္ဒရှိပြည်သူများရ
ကျင်းရဲ့ပဒီပခါနဲ့နောက်ဆက်သွဲအကျိုးအဆက်များကိုရင်ဆိုင်ကြုံတွေ့နေရပြီးတိုင်းပြည်ရဲ့ပြည်ပေါင်းစုအကြအဒီကိုကိုမိုပြီးဆိုဝါတထမဆိုဝါလာစီရန်ဝိုင်းဝန်းပြီးအပြေချရရမယ်အချိန်ရောက်ပြီလို့တိုက်တွန်းလို့ဆိုလိုပါတယ်။